Sì, c'erano blue c'erano due diamond, o stai diamond, no, c'erano di YNG up, ne ho uscite, c'erano, c'erano, e ne va lì, no, e ne ho le barre, eravamo a avere, c'erano due Hobadia. diamond, yep, ho la barra, Ok. Allora, yeah, aku terus ga pena ma ten toxic ga round 1 ma terus aku sok ni la bi bo na. Allora sorry pya bu twa ra chaw nen nen li sok ba di le. Allora game 2 round 2 ga ra ba pya pye ma le lo ma pyo taw u pya. Chaw di ma no ti yai nin kama bae pya yin kaung mla. What the fuck? I didn't need a band in it, no? Ma ban de u ma ban de u da pa tin ne da ta kae lo at da hai tin ha. Remind lo da you know. Allora tan Oh, la yin God. chaw di ma ten nin kama le pa di de pya. အဲ့တော့တင်းနစ်ကမာပဲပြရင်ကောင်းမလားကျွန်တော်တို့ဒီတင်းနိုးတီယိုင်နစ်ကမာပဲပြရင်ကောင်းမလားပေါ့နော်ကျွန်တော်တို့ round 2မှာအဲ့နှစ်သင်းနဲ့တစ်သင်းကိုတော့ပြမယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အဲတို့တော့မြန်အဲ့ခါကျရင်လည်းကျွန်တော်ပြရင်တော့ပြလို့တော့ရတယ်တင်း BTS ကပါသေးတယ် Oh my god တခင်းများတဲ့ fuck why တင်းတဲ့ what ဟာလာအပါလည်းနေတဲ့2 3ယူလာတာနော်2 3 okay Okay, to silent or pay like nine. So we made a I'm a Mirana. Dao shout like bit high. Never first blood. Dashi like be better. But it too much. Ma, eh, I'm a little bit Mirana. Like yeah, I'm a lot of Okay, leave got corner. Jaro ki ya bu desi be mahou da. No, jaro the sabuda ni tha. Jaro ni ma smash. Okay, Mirana ni ne arrow. Okay, tap your heavy tha. Me smash. But ni ne tiwa be. ပေါ်မှာတော့ကျွန်တော်တိုက်ဟန်တာနေနေတယောက်တည်းတော့ဖြစ်သွားပြီအဲနှစ်ကောင်တော့တိုက်ဟန်တာပြန်ပြီးတော့ဖဲတော့ဖဲနေနေဆိုတော့က white spirit နေနေသူ haze နေတော့အပေါ်လမ်းကိုလာနေသေးပြီလမ်းကြုံအဲနောက်မှာတော့ ravage မဖြတ်ပြီးတော့ပေးလိုက်ပြီကျွန်တော်အဘာတန်နောက်ပဲပြေးပြီးတော့ကတ်ထားနေတယ် white spirit နေနေသူနောက်ကနေ respecter တော့လုံနေသေးတယ်ဘောနော်အဲနောက်မှာကျွန်တော် specter နေနေသူဒီနာ mirana နောက်ဆင်းသွားတယ်ဆိုတော့ခါမှာ arrow သွားမှန်ပြီးတော့အပေါ်နှစ်ကောင်လုံးတည်သွားတယ်ဗျ mission လေးတစ်ချက်ကြည့်လိုက်တာအဲနောက်မှာကျွန်တော် tornado emp နဲ့ okay juggernaut နေနေနှုံးမှန်တာတော့ဖြစ်သွားပြီဗျအဲ့တော့အပေါ်လန်း first tower ကိုတော့ဒဲကြီးတော့လာကာထားတယ်ပေါ့နော်အဲ့နောက်မှာတော့ကျွန်တော် time handler နင်းနေတော့ pan တော့မိသွားပြီဒီမှာကျွန်တော် sanguine borrow strike tap ပြီးလို့ရနေသေးတယ်အဲ့နောက်မှာတော့ mirana more like sherry ပါတော့မရအဲ့နောက်မှာ voice ပြေးဝင်သွားနေတယ်ပဲကျွန်တော်နှစ်ကောင်ပြတ်သွားပြီဗျ abaddon နဲ့ level 6မရသေးဘူးအဲ့နောက်မှာတော့ကျွန်တော်ဒီဘက်မှာ dark well လို့ဒီဘက်ကျွန်တော် invoker နင်းနေ either ram နဲ့ကျွန်တော်နောက်က gas တွေကြားထဲမှာနေမယ်ဘိုဘိုထုံးနေတော့ device spirit god like ရကြည့်မယ်ဆိုတော့ဒီ spectre တို့ဥတီပြီးဆိုရမှာနော် spectre ကိုရှေ့မှာထားအဲ့တော့ abaddon နဲ့နင်းနေဒီ space တောင်းပြီးမှာပဲအဲ့တို့ပြန်ပြီးတော့ချရမယ်ပုံစံအဲ့လိုမျိုး5 vs 5ဒဲဆိုင်မယ်ဆိုတော့တဲမှာမဟုတ်ပဲနည်းနည်းလေးဗတ်တဲ့အဲဒုတိယတစ်ခေါက်ဘာစပယ်မှမပေးဘဲနဲ့သူတို့ဘက်တိတ်သွားတယ်အဲ့တော့ဒီတစ်ခါမှာစပယ်ပြန်ရှိသေးရဲ့ဆိုတဲ့အချိန်မှာနောက်တစ်ခေါက်ထပ်ဆိုင်ရတယ်အဲ့တော့အဆင်မပြေဘူးပေါ့နော်ဒါကွယ်လို့လေးတော့ကြာတော့ကြာလာသေးရဲ့ဆိုတဲ့အနေထားမှာဒါကွယ်လို့နောက်မှာတော့ sank in နေတဲ့ ap center borrow strike တော့ mirana ဒီနေ့နာဝိုင်းဝါလုံးနေတဲ့ ld ချထားပြီးတော့ပြန်တော့စိတ်ပေးထားသေးတယ် okay အဲ့တော့ spectre horn dagger နဲ့ဒီဘက် mirana တော့ပြတ်သွားပြီကျွန်တော်ဒီဘက်မှာ invoker ethereum die hand ravage ဒီဘက်ထပ်ပြီးတော့ပေးထားတယ်ကျွန်တော်ဒီဘက်မှာ abaddon level 5ပဲရှိနေသေးတယ် magic one charges 20တော့ကျန်နေသေးတယ်အဲ့တော့မှာ shield နဲ့ထပ်တော့မလိုက်သွားတော့ကောင်းမယ်ပေါ့နော် tower လေးကလည်းယူအောင်မှာဆွဲတယ်တော့ကျွန်တော်ဘိုဘိုထုံးနေတဲ့ tower ဘက်ကိုပဲပြန်ပြီးတော့ juggernaut လှည့်လာပြီအဲ့တော့မှာ voice spirit ဂျားတော့ပေးဝင်လာရဲ့နေဒါမှတော့ရှီးပေါက်ပြီးတော့ပဲဆန်းကင်းတော့ရနေတော့ဒါမှမဟုတ်လည်းသူတို့အလဲနဲ့အပေါ်နဲ့ကိုဖိလိုက်ပြီးတော့အလဲအပေါ်ကြီးကိုအဲ့လိုမျိုးတင်းလိုက်မယ်ဆိုလဲရတော့ရတယ်အခုတော့ဆိုကျွန်တော်အောက်ကဝါလောနေနေတယောက်တည်းပဲသူခရစ်တက်စားနေတာဆိုတော့တေဆုံးသွားခဲ့ရပြီပေါ့နော်အဲ့တော့အဲ့ဒါတော့ဘာမှတော့လုပ်ပြီးလို့မရဘူး Okay အလဲမှာဒီမှာတော့ကျွန်တော် Vice Spirit နေနေသူသွားပြီးတော့ Respecter တော့ရှုပ်တော့ရှုပ်နေသေးတယ်အဲ့တော့ Terrorize နေတော့ Dark Willow Vice Spirit တကောင်တော့ပြန်ပြီးတော့ဖမ်းမိထားပြီးတော့ Dark Willow Bad Lamb နေနေအဲ့တော့ Coast နဲ့စောင်းများပါပြီဗျာအဲ့တော့ Vice Spirit နေနေတော့အဲ့လိုမျိုး Potion မလုပ်ပေးနိုင်ဘူးဆိုလို့ရှိရင်2 lane နေရပို့ပို့ပြီးတော့ပြီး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 လာမှာဗျာအဲ့ဒါမော်လဲတာသူတို့ TP ပါပြန်တောင်းလို့ရပါတော့ဘောလုံးပရက်ချာပေးရတာဝါလေးနည်းနည်းထုတ်လိုက်တယ် Okay အောက်မှာတော့ Vice Spirit Sanguine ကိုတော့ရလိုက်ပြီကျွန်တော်တို့ Sanguine ပြတ်သွားခဲ့ရပြီပေါ့နော်အဲ့နောက်မှာကျွန်တော်ဒီဘက်မှာ Invoker နည်းနည်းတော့ Ghost Scepter sorry Ghost Wall နဲ့ပဲပြန်တော့ထောက်သွားသေးတယ်ဆိုပေမဲ့တော့ Wall of LDO Ravage ကိုနှစ်ခွသုံးပေးလိုက်တယ်ဗျကျွန်တော် Invoker အတွက်အဲ့နောက်မှာ Invoker ပြေးနေတော့မယ် Omni Splash နဲ့တော့ကျွန်တော်ရလိုက်ပြီ Invoker အပေါ်နည်းနည်း Borrow Time ပြီးသွားပြီဆိုတော့အဲ့နောက်မှာ Team Freak နည်းနည်းတော့သုံးတော့ထပ်ပြီးတော့ပေးထားရအောင်မယ်အပါတန်းထပ်တော့ရထားသေးတယ်ပေါ့နော်အဲ့တော့ Alan First Tower ချိန်ကြီးနည်းစောမယ်လို့တော့ထင်တယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ Dark Willow နည်းနည်းတော့သူ Orchid နည်းနည်းပေါက်သွားသေးတယ်အဲ့နောက်မှာတော့ LD Okay Sanguine နည်းနည်းပြေးတော့ဝင်လာသေးတယ်ဗျအဲ့နောက်မှာ Terrorize No MP Center ဒီမှာပေးထားနေမယ်ကျွန်တော် Wallow နည်းနည်း Heavy လို့တော့ရအောင်မယ်ကျွန်တော် Home Power Spectre Hornet ဒီမှာ Mirana ကျွန်တော်အဲ့နောက်မှာနောက်ထပ် Wallow Supporter နှစ်ကောင်တော့ရလိုက်တယ်ဗျ Spectre Horn ဒီတစ်ခါသူ့အတွက် Horn လေးကမစိုးဘူးဒါပေမဲ့ကျွန်တော် Vice Spirit တွေပါတော့တော်ကြီးတော့ view side တင်နေဟိုဘက်ဒါ Omni Slug ကိုရှောင်နေဟာတော်တော်များပါတော့ Material Shadow
Okay, Kanadi. Now Maro Sangin in the ball. I number 3 man Walla goal and number Robbie 3 man 4 man hit me that at the gate. I number down terror right by Mirana of Piawabi. Oh number respect the coach at the Jarry Mari Major Pina did it. I number dark will look on a Piawabi. Even my dog Jack and in here to stand or can I did it. I number Walla goal and a lighter hand it over. I number Jack and in here to a bar and a lighter deco in him. I number Jack and call name a fine royabi. I number knock off. Okay, Miabi or can I be your I number Jack and in here tap your heavy down with Sangin. ပြောက်သွားတယ်ပဲကျွန်တော်3 for 3လဲဒီမှာတေးကြတယ်ဗောနော်တပြူစင်းနဲ့ခုံတယ်ဆိုတော့ဝါလော်ရောကျွန်တော်အောက်မှာကျွန်တော်ဆန်ကင်ဘောရုစရိုက်ရဲ့နည်းနည်းလေးလွဲသွားတယ်ကျွန်တော်အင်ဗိုကာကိုပြေးတိုက်သွားတယ်ဗောနော်ဗိုက်စ်ရဲ့နေနဲ့အဲ့တော့မှကျွန်တော်ဆန်ကင်နေနဲ့အပီစင်းနဲ့ဗိုက်စ်ပယ်ရဲ့40 ပြတ်သွားပြီမြင်ပြအဲ့တော့မှာကျွန်တော်ဒီဘက်မှာဒိုနေတုံးနေတဲ့ဝါလော်လေးတစ်ဖမ်းမိထားသေးတယ်အဲ့တော့မှာဒါကွယ်လို့တော့နောက်မှာတိုင်ဟန်လိုက်တော့ဖမ်းနေတယ်မြင်မှာကျွန်တော်ဘောရုစရိုက်ဂလေးမကိတ်နဲ့ပတ်ပြီးနေတယ်ဆိုမျိုးလို့ဝါလော်နေနဲ့အစင်မပြီးဝါဦးအဲ့တော့တော့နောက်မှာမြင်ရတော့ဘောနော် ကျွန်တော်အသေးလေးနဲ့ပဲပိုင်းနာပြီးဒါကွယ်လို့ဝါလော်နှက်ကောင်းလို့ထရိုက်တာတည်တယ်ဗောနော်အဲ့တော့ဒီဘက်ကဝါလော်မရှိတော့ဟိုဘက်ကဒါကွယ်လို့မရှိတော့အဲ့တော့မှာစပက်တာဟောင်းနေပဲကြာလာတော့မထင်ဘူးကျွန်တော်အဲ့တော့မှာဒါကွယ်လို့နေနေအီသာရမ်နဲ့သူစပယ်ပြီးသွားပြီအဲ့တော့မှာတော့ကျွန်တော်ဒီဘက်မှာဝါလော်အယ်ဒီချာ3မဲ့တိုင်ဟန်ရာဗစ် 5 second. Invoke 85 second. ဒီတစ်ခါတော့ကောင်းသွားပြီပဲကျွန်တော်ဘိုးဘိုးတို့နဲ့ရိုရှန်အိုင်တမ်မှာတန်းရတော့နံနစ်လောက်တော့ရှိပြီဒါအဲ့ဒါလည်းနောက်ကောက်လောက်တည်သွားရဲ့ဆိုတော့လေဒီအဲ့ဒါအိုင်တမ်ပြန်ပြတ်သွားတယ်မှန်ကတော့သူတို့နည်းနည်းပြန်တန်းတယ်ဗိုက်စ်ပယ်တွေသွားတော့ထိန်းနေသေးတယ်အဲ့ဒါမှာဗိုက်စ်ပယ်ဘီကေပီပြန်တော့ထွက်လာသေးတယ်ဗျာကျွန်တော်ဒီဘက်တက်ရိုက်စီဘိုင်းတော့မပ
LD Dragon in a pile and the Anna Marajo, Omi Slash, USF that team, Wabi, so now Marajo Sanky, the Gown in a piano towadi, Anna Marta handed in a Saberoko Wabi, Sauron or Lowabi, Johnny Dahan, Anna Marajo, the Mamaspector, Neduala, Lara Aini, Vito, and Saber Machido, Anna Mara Vice Fairy, BKB, Jor Invoca, in a Physicator, Lara Pini, Vito, or Tim Freak, Nina, Lejo, Maspector Honey, by the Pila Dark Willow, and the Tapira skill to Tone, I did, Anna Mara Play Fury, okay, Sanky Pito, when I did it. Okay, nothing alone as a famous hero. Over episode a little chain, but it. Very much a day, need Hammer, not any to do the other way, need it. Error the rubbish, big. Error ages, my paro. Would have been mentioned, not it was Janet Sapedi to corner chain, it is raw. Oh, I'll let my devil damn you, yeah. Most of them again, then it is him. Oh, side of vine. Okay, cut the lesson.
อ๋อไวส์เปรนนี่นะตัวบีเคบีโอน้ำย้อมไหลตาจะกองอีกต้องช้าไหมสุดเลยหนีท่าไปโอเปอร์จะโดนดาโฟดีรับเชิดออกกาไล่ไปจังหวะการ์นนัสซีก็เจนนี่ดีเลยสุดไปไม่รู้หรอกโอเคดีโฟดีอาร์ดาเชนสเตสเวลไลน์ไหนมีบ่เนาะน่าจะเต้นสักแค่เราเจนไหมจากนั้นมีเนี่ยจับโบเดมี่ย้อมไหลไปโอเคเซงินบอลรูสไรน์ไนท์จังหวะมิรันโอเคไตแฮนด์ดาโรบิสเนี่ยทรีไหม โอเคเซงินบอลรูสไรน์ไนท์จอมมิรันโอเคไตแฮนด์ดาโรบิสเนี่ยทรีไหมไอ้น้ำมันจะว้าละคุณเลยอินโฟเกอร์นี่เนี่ยเปียกว้าบีไปไม่ได้รู้เรื่องยังไงไอ้น้ำมันจะจากนั้นนี่เนี่ยไปน์ไปมีว้าบีสไรน์ไอ้น้ำมันจะคงต้องเป็นนักทัวร์ได้เลยจอมมันมาเมรันแล้วก็น้องจะสเปกต์ไลท์ดอเฮนี่เนี่ยเอ็มก็ไปไม่ได้ยาร์ดไอ้น้ำมันจะดีไปว้าล้อนี่เนี่ยตัวทีพีตัวเท่าเดี๋ยวสเวนี่ทำมาเซงินบอลรูสไรน์ไอ้น้ำมันจะดีมา โอเคจากนั้นไปนี่ดูไหมไอ้น้ำมันเอโร่แน่ๆเลยรัวบีบะไอ้น้ำมันอะไรลิเวตอะไรเดี๋ยวปูบีร์ก็เอาไม่หมดนะจ๊อบใช่หนิโอเคจ๊อบดาดิมฟรีจ๊อบนาวโซ่ดิมไฟเบฟเชียบาร์เลยแซงกินนี่เนี่ยน้ำมันเอโร่ตัวแมนนี่ดิหนีกองไอ้น้ำมันแจ็คกันนั่นนี่เนี่ยปีโร่ได้ไปจ๊อบอีวันดิสต์ตัวยาดาบีไอ้น้ำมันจ๊อบอัตีลีดอไฟน่าบีโร่เขาไปจ๊อบลูเตสลีบะยาดาเนี่ยจ๊อบสเปกเตอร์ฮอนอัตแทบีโร่บีดาบีมีคนไอ
ကျွန်တော်ရနေသေးတယ်အဲ့ဒါမှကျွန်တော်ဝါလို့ဒီနေ့ဆလိုးထားတော့မယ်ကျွန်တော်စပက်တာဒီနေ့ကျွန်တော်ဘိုင်မက်လောက်ပေးထားနေမယ်အဲ့ဒါမှကျွန်တော်ဂျက်ကနန်နေနေနောက်တစ်ခါအကုန်ဆက်တာဒီပါပိုင်းနေတာအဲဒီမှာကျွန်တော်ဒါကွေးလို့သွေးမြများလေးတော့ချင်နေသေးတယ်ဗျအဲ့ဒီနောက်မှာတော့ဝါလို့အနေနဲ့သူ นั่นแหละเนาะเตียว่าเอาสิว่าโหบ่มาจากกูโลดจอดูอะเกรสซีฟผิดตาล่ะเปียเอ้อแล้วถ้ากูโลบ่แทกยาได้เดี๋ยวบ่เนาะจอสเปกเตอร์โดนครับตาดิแคโรรีแลนด์นี่ชื่อสมเลยบ่ป้องมันเราไม่ยาเลยเปียแต่ว่าตู้แดมี่อ่ะจ่นอีบ่เนาะเตียลาไอ้แดมี่อ่ะโอเคจอดิบ่มาเนาะแจ็คแนนนี่เนี่ยสเปกเตอร์ก็ตั้วพี่แล้วไฟนอลเลยจอแจ็คแนนนี่เนี่ยโอมิสแลบอ่ะเตะแล้วไฟมีหน้าพี่สวยคําเนาะสเปกเตอร์นี่เนี่ยจอดิโอมิ
1 နေပြီးတော့ပဲကျွန်တော်တို့ဒီခါမှာလေ round 2 တော့ထပ်ပြီးတော့တွေ့တက်သွားပြင်ဖြစ်ပါတယ်အဲ့တော့ဘိုဘိုထွန် qualifier 1 တော့လို့မဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်တို့နောက်ထပ်တဆင့်ကိုဒါထပ်ပြီးတော့ရောက်ရှိသွားပြင်ပြီ qualifier 1 တော့အတိုင်းပဲအဟမ်းအဲ့တော့ဒီ round 2 မှာတော့ဘိုဘိုထွန်အပေါ်တော့ဒီခါ